မင်္ဂလာပါခင်ဗျာမင်္ဂလာပါရှင်နိုဝင်ဘာလ22ရက်နေ့တောက်တန်ဒီ VOA TV သတင်းလာအစီအစဉ်စတင်ပါပြီ VOA မြန်မာ TV သတင်းလာပါဝင် VOA ရရှိမြန်မာများအစီအစဉ်တွေကို Asia 73ဂျိုလူကနေနေ့စဉ်24နိုင်ပတ်လည်ထုတ်လွှင့်ပေးနေပါတယ်နေ့စဉ်မနက်9နာရီတန်းမှာမြန်မာပိုင်းအစီအစဉ်တစ်ခုပြင်ဆင်ပေးပြီးတော့နောက်နေ့မနက်အစီအစဉ်တစ်ခုပြောင်းကျင်ထိချိန်ချင်းထပ်မံထုတ်လွှင့်ပေးနေပါတယ် VOA ရဲ့နိုင်ငံတကာသတင်းတွေဒေတာတွေနိုင်ငံတွေရဲ့ VOA အစီအစဉ်တွေ Hollywood အပါအဝင်ဂီတမှုပညာဖြောပြရေးအစီအစဉ်နဲ့အင်္ဂလိပ်စာသင်ခန်းစာအစီအစဉ်တွေကိုလည်းကြည့်ရှုနိုင်ပါတယ်ရှင်ဒီကနေ့အစီအစဉ်မှာတော့မြန်မာနိုင်ငံဟာဒေတာရင်းမှာဥဆောင်နိုင်ငံတစ်ခုဖြစ်ပြီးအမေရိကန်ပြည်အောင်စုအနေနဲ့ကူညီပေးနိုင်မယ်လို့မျှော်လင့်တဲ့အကြောင်းအမေရိကန်သမ္မတရဲ့အမျိုးသားလူမျိုးရေးအကြံပေးဆူဇန်ရိုက်စ်ကပြောကြားလိုက်တဲ့သတင်းလက်ဗရောင်းတောင်ကျင်းနီစီမံကိန်းစတင်သူတွေအပေါ်အင်အားသုံးဖြိုခွင်းခံရတာကိုကန့်ကွက်ဆန္ဒထုတ်ဖော်သူတချို့ထောင်ဒဏ်တွေချမှတ်ခံရတဲ့သတင်းနဲ့နိုင်ငံတကာပြည်နယ်မှာတော့လွန်ခဲ့တဲ့2020ကလုံခြုံခံခဲ့ရတဲ့အမေရိကန်သမ္မတဟောင်း John F. Kennedy ရဲ့လုံဆောင်ချက်တွေနဲ့အမေရိကန်ပြည်သူတွေရဲ့အမြင်သုံးသပ်ချက်တွေအပတ်စဉ်ထုတ်လွှင့်နေတဲ့တမနစ်အင်္ဂလိပ်စာနဲ့သိပ္ပံနဲ့မိပညာအစီအစဉ်တွေကိုရှုစားကြရမှာဖြစ်ပါတယ်ရှင်ပြည်ပြင်ပြောင်းလဲရေးတွေဖော်ဆောင်လာတဲ့မြန်မာနိုင်ငံကိုဒေတာရင်းမှာဥဆောင်တဲ့နိုင်ငံဖြစ်လာအောင်အမေရိကန်ပြည်ထောင်စုအနေနဲ့ကူညီပေးနိုင်ဖို့မျှော်လင့်တဲ့အကြောင်းအမေရိကန်သမ္မတရဲ့အမျိုးသားလူမျိုးရေးအကြံပေးဆူဇန်ရိုက်စ်ကဗိုတဟူနီကဝါရှင်တန်မြို့တော်ဂျော့ချ်တောင်းတက်သူမှကျင်းပတဲ့ဟောပြောပွဲမှာပြောဆိုသွားပါတယ်။ We hope to have helped Burma reestablish itself as a regional leader and as a thriving if nascent prosperous democracy မြန်မာနိုင်ငံအတွင်းပြည်ပြောင်းလဲရေးတွေအောင်မြင်လာအောင်နဲ့ပြည်သူအချို့နဲ့လူလူအခြေပြုအခွင့်အရေးတွေပေါ်လာရေးလှုပ်ရှားသူတွေကိုကူညီသွားမှာဖြစ်တဲ့အကြောင်းပြောဆိုတဲ့အချိန်ထဲမှာအာရှမှာရှိတဲ့မိတ်ဆွေနိုင်ငံတွေအနေနဲ့အမေရိကန်ရဲ့အမြင့်မားဆုံးလေးထားမှုကိုရရှိခံစားရတဲ့ဆက်လက်ရရှိသွားမှာဖြစ်တယ်လို့သမ္မတရဲ့အမျိုးသားလူမျိုးရေးအကြံပေးဆူဇန်ရိုက်စ်ကပြောဆိုပါတယ်ချိန်ထဲမှာအမေရိကန်သမ္မတဘာရက်ကိုဘားမားအနေနဲ့ရှင်းနှစ်ဧပြီလအတွင်းအာရှဒေသကိုသွားဖို့ရှိတဲ့အကြောင်းသမ္မတအင်ဗီရောကမနေ့ကထုတ်ပြန်လိုက်ပါတယ်ပြီးခဲ့တဲ့ APEC အာရှပစိဖိတ်စီးပွားရေးပူးပေါင်းဆောင်ရွက်ရေးအဖွဲ့ဆွေးနွေးပွဲမှာအာရှဘက်ကိုသွားဖို့ပြက်ကွက်ခဲ့ပြီးအခုသွားမယ့်အမေရိကန်သမ္မတခီးစဉ်ဟာအာရှဘက်ကိုပြန်အာရုံစိုက်ရေးအမေရိကန်နိုင်ငံသားရေးမူဝါဒရဲ့အစိတ်ပိုင်းဖြစ်တယ်လို့အင်ဗီရောအရာရှိဆူဇန်ရိုက်စ်ကပြောဆိုသွားပါတယ်သမရရဲ့အာရှခီးစဉ်နဲ့အတူအမေရိကန်နိုင်ငံသားရေးမူဝါဒထဲမှာအာရှကိုပြန်အလေးထားရေးမူဝါဒဟာအခြေခံအုတ်မြစ်ဖြစ်ဆက်ရှိနေတယ်လို့လည်းဆူဇန်ရိုက်စ်ကပြောဆိုသွားပါတယ်ပြီးခဲ့တဲ့လကအမေရိကန်ဆွေးရလုပ်ငန်းတွေတစိ့တစ်ပိုင်းရပ်တန့်ခဲ့တာကြောင့်သမရဥပမာအနေနဲ့အာရှခီးစဉ်ကိုဖျက်ခဲ့ရပြီးနိုင်ငံတွင်းမှာရောပြည်ပမှာပါစိတ်ပျက်မှုတွေဖြစ်ခဲ့ရတယ်လို့လည်းဆူဇန်ရိုက်စ်ကဝန်ခံအသိမှတ်ပြုပြောဆိုသွားခဲ့ပါတယ်ခင်ဗျာမြန်မာအစိုးရဘက်ကအဆိုပြုထားတဲ့တပြည်လုံးအပြစ်ခက်ရက်စဲရေးစာချုပ်သဘောတူညီချက်မူကြမ်းပါအချက်လက်တွေမှာတိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေနဲ့သဘောထားမတူညီတာတွေအများကြီးရှိနေတယ်လို့တိုင်းရင်းသားလက်နက်ကိုင်အဖွဲ့တပ်ပေါင်းစုအဖွဲ့တစ်ခုဖြစ်တဲ့ညီညွတ်သောတိုင်းရင်းသားလူမျိုးများ Federal Council UNFC ကခေါင်းဆောင်တွေကပြောပါတယ်ဒီစာချုပ်မှာအခန်း14ခန်းပါဝင်ပြီးအပြစ်ခက်ရက်စဲဖို့နဲ့ပတ်သက်လို့နှစ်ဖက်လိုက်နာမဲ့နီးနာအသေးစိတ်ကိုဖော်ပြထားပါတယ်စာချုပ်မှာပါတဲ့အချက်တွေတိုင်းဆိုရင်စခန်းသစ်တိစောက်တာတပ်သားသစ်စုဆောင်တာလက်နက်ခဲယမ်းဝယ်ယူစုဆောင်တာလူလူစီကအခွန်ကောက်တာတွေကိုတိုင်းအန္တာလက်နက်ကိုင်အဖွဲ့တွေလုပ်ခွင့်မရှိပါဘူးဒီချက်တွေကိုတိုင်းအန္တာတွေဘက်ကသဘောတူညီဖို့ခက်ခဲတဲ့အကြောင်း UNFC ညီညွတ်သောတိုင်းအန္တာလူမျိုးများ Federal Council ရဲ့အထွေထွေအတွင်းရေးမှူးနိုင်ဟန်သားကပြောပါတယ်ဒါအပြင်တိုင်းအန္တာတွေဘက်ကလက်နက်စရင်လူစရင်ပေးအပ်ရမယ်ဆိုရဲတောင်းဆိုချက်ဟာစတိသဘောနဲ့လက်နက်ချခိုင်းတဲ့သဘောမျိုးဖြစ်နေတယ်ဆိုပြီးနိုင်ဟန်သားကဝေဖန်ပါတယ်။မြန်မာစုရဘက်ကဒီစာချုပ်မူကြမ်းမိတူကိုနိုဝင်ဘာလပထမပတ်အတွင်းမှာတိုင်းရင်းသားသတင်းဌာနတွေလက်ခံရရှိကြတာဖြစ်ပါတယ်။ဒီတော်တွင်တိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းတွေနဲ့မြန်မာနိုင်ငံကနိုင်ငံရေးပါတီတွေအပါအဝင်ပြပအခြေဆိုင်ဒီမိုကရေစီအင်အားစုတွေထိုင်းနိုင်ငံချင်းမိုင်မျိုးမှာမြန်မာနိုင်ငံကလက်ရှိအခြေအနေနဲ့ပတ်သက်ပြီးတော့မနေ့ကတွေ့ဆုံဆွေးနွေးခဲ့ကြပါတယ်ရှင်။လက်ဗရောင်းတော်ချင်းပြည်စီမံကိန်းကိုစန့်ကျင်တဲ့တန်ဃာတော်တွေကိုပြီးခဲ့တဲ့နှစ်ကလုံခြုံရေးတပ်ဖွဲ့တွေအင်အားသုံးဖြိုခွင်းခဲ့တဲ့အချိန်ဒီလိုဖြိုခွင်းတာကိုစန့်ကျင်ဆန္ဒထုတ်ပေါ်ခဲ့သူ6ဦးကိုမနေ့ကကြည်မြင်နိုင်တရားရုံးကထောင်ဒဏ်တစ်လစီပြစ်ဒဏ်ချမှတ်လိုက်ပါတယ်။ဆန္ဒထုတ်ပေါ်သူတွေကိုသူတို့စီတန်းလှည့်လည်ခဲ့တဲ့မြို့နယ်လေးမြို့နယ်ကတရားဆွဲဆိုခဲ့တာပါ။ခွင့်ပြုမယ့်နေရာပဲစီတန်းလှည့်လည်ခဲ့တဲ့အတွက်ပုံမှန်18အရာအခုလိုထောင်ဒဏ်တစ်လစီပြစ်ဒဏ်ချမှတ်လိုက်တာဖြစ်ပါတယ်။မြန်မာနိုင်ငံမှာလွတ်လပ်စွာစီတန်းလှည့်လည်ခွင့်ဥပဒေထွက်လာပြီးနောက်ပိုင်းခွင့်ပြုမယ့်နေရာပဲစ
Sikan Lele Durigo, Poma Sassin, Yula Gera Pipare, Tonga Taladi, Pidan Chama Kanadu Chow Gemma, Nanga Jina Hongi Pide, Chama Tamagaga, Gudinin Le Pawamare, Duro Sikan Lanshot, Murangani, Dombian, the Archers who care, Pide a Tre, Nauta, who really in Sayaoma Pidelu, Gudinin and meeting Pituga Piaware, Namanang Asini, Nakoya Katawan Shidu Igaro, Dilo Mune, like Muin Saint P. the Archers of Mua, Agara Tatlusonamu, Piminone, Pimu Sayan, Ubrima, a Gulu Mune, like the Archers of Yamesura, a Tija Piatan Tara Machine, Joso Warakna. ဒီအောင်နိုင်ငံကစီရေးရခင်မြောင်တဟုံတို့လုံဆောင်နေရဟာအာရှပစိဖိတ်ဒေတာတွင်စေတူးနေတဲ့အခြေရှိခဲ့တယ်အမေရိကန်စစ်တပ်ရဲ့အရေးပါမှုကိုစင်ခေါ်နေတဲ့အကြောင်းအမေရိကန်လက်တော်အမတ်တွေရဲ့တရုတ်ဆိုင်ရာမူဝါဒကြီးရအကြံပေးအဖွဲ့ကပြောကြားလိုက်ပါတယ်အမေရိကန်တရုတ်စီးပွားရေးနဲ့လုံခြုံရေးဆိုင်ရာပြန်လည်တုံးတက်ရေးကော်မရှင်အဒီဗိုဒဝူနေကထုတ်ပြန်တဲ့နှစ်ပတ်လည်အစီရင်ခံစာ
လုပ်နေတာဆိုပြီးတရုတ်နိုင်ငံဂျာယေဝင်ကြီးဌာနကပြီးခဲ့တဲ့နှစ်ကရှုံချပြစ်တင်ခဲ့ပူပါတယ်ရှင်အာဖဂန်နစ္စတန်နိုင်ငံကနေရှင်းနှစ်ထဲမှာနေတိုးမဟာမိတ်တပ်တွေဆုတ်ခွာပြီးပြီးချိန်မှာနိုင်ငံသားတပ်သား1000ကနေ1000ခွဲလောက်အထိအာဖဂန်နိုင်ငံနဲ့ဆက်ထားရေးကိစ္စအမေရိကန်ပြည်ထောင်စုနဲ့လူမျိုးရေးဆိုင်ရာသဘောတူညီချက်ကိုအတည်ပြုရေးမပြုရေးအာဖဂန်လူမျိုးတွေရဲ့လူကြီးပိုင်းခေါင်းဆောင်တွေဆွေးနွေးနေကြပါတယ်။ဒီလိုနိုင်ငံသားတပ်တွေဆက်ထားရေးကိစ္စအာဖဂန်ပြည်သူတွေရဲ့အဆုံးအဖြတ်မပေးခင်မှာလော်ယာဂျာဂါလို့ခေါ်တဲ့လူမျိုးစုလူကြီးပိုင်းခေါင်းဆောင်တွေကသဘောတူညီချက်အသေးစိတ်ကိုပြန်လည်စစ်ဆေးမှာဖြစ်ပါတယ်။တနည်းနည်းပါးညှိနှိုင်းခဲ့ရတဲ့အာဖဂန်အစိုးရရဲ့မူကြမ်းထဲမှာအမေရိကန်တပ်တွေအာဖဂန်အင်တွေရဲ့ဝင်ရောက်ရှာဖွေမှုကိုတတ်မှတ်အနေထားတစ်ခုအတွက်သာလှုပ်ဆောင်မှုပါဝင်ပါတယ်။ဘာယာဂျာဂါလို့ခေါ်တဲ့အာဖဂန်လူမျိုးစုလူကြီးပိုင်းခေါင်းဆောင်တွေရဲ့အခြေအတင်ဆွေးနွေးမှုတွေဟာ၃ရက်လောက်ကြာမယ်လို့လည်းခန့်မှန်းရပါတယ်။သဘောတူညီချက်မူကြမ်းကိုဒီအဖွဲ့ကအတည်ပြုချက်ပေးပြီးမှအာဖဂန်လွှတ်တော်ကအတည်ပြုချက်ပေးရမှာဖြစ်ပါတယ်။ဒီလူကြီးပိုင်းခေါင်းဆောင်တွေကပဲမူကြမ်းထဲမှာပါဝင်တဲ့အချက်တွေကိုပြင်ဆင်တာဖြစ်ဆက်သွားလုပ်နိုင်လို့လက်မခံပဲပေးချတာလည်းလုပ်နိုင်ပါတယ်။အမေရိကန်အဝေးတင်ဒုံးလက်မြတ်နဲ့တိုက်ခိုက်တယ်လို့ယူဆရတဲ့တိုက်ခိုက်မှုတစ်ခုပါကစ္စတန်နိုင်ငံမြောက်ပိုင်းအာဖဂန်နဲ့နေဂျာဒေသမှာမနေ့ကဖြစ်ပွားခဲ့ပြီးလူအနည်းဆုံး6ယောက်တိဆုံးခဲ့ပါတယ်။ပါကစ္စတန်အနောက်မြောက်ပိုင်းပူရဲကိုပိုင်အုပ်ချုပ်ရေးရယူထားတဲ့ခိုင်ဘာပတွန်ခါဒေသကမွတ်စလင်စာသင်ကျောင်းတစ်ခုကိုအခုလိုအဝေးထင်းဒုံးလက်နဲ့တိုက်ခိုက်ခံရတာဟာဒီပြည်နယ်အတွင်းမှာပထမအဆုံးအချိန်ဖြစ်တယ်လို့လည်းပါကစ္စတန်အရာရှိတွေကဆိုပါတယ်။တလဘန်အဖွဲ့တွေအဓိကတွာလာနေပြီးဗဟိုအစိုးရထိန်းချုပ်မှုမရှိတဲ့ဒီအနောက်မြောက်ပိုင်းဒေသကိုအရင်ကဥတီတိုက်ခိုက်မှုတွေရှိခဲ့ပေမဲ့အခုလိုဒရုန်းနဲ့မတုံးပဲအခြားနည်းတွေကိုသာတုံးခဲ့တယ်လို့အဲ့ဒီအရာရှိတွေကဆိုပါတယ်တိုက်ခိုက်ခံရလို့တိတ်ဆုံးခဲ့သူတွေထဲမှာတာလီဘန်နဲ့အဆက်အသွယ်ရှိတဲ့ဟာခါနီကွန်ရဲ့အဖွဲ့ဝင်2ယောက်ပါဝင်တယ်လို့လည်းဒေတာကန်ပါကစ္စတန်အရာရှိတွေကပြောပါတယ်ပြီးခဲ့တဲ့နိုဝင်ဘာလ1ရက်နေ့လုံးကမြောက်ပိုင်းဝက်ဇီရစ်စတန်ဒေတာခံတိုင်းရင်းသားဒေတာမှာအခုလိုအဝေးထင်းဒုံးလက်နက်နဲ့တိုက်ခိုက်မှုလို့ယူဆထားတဲ့တိုက်ခိုက်မှုကြောင့်တာလီဘန်ခေါင်းဆောင်ဟာခီမူလာတည်ဆုံးခဲ့ပါတယ်ရှင်အသက်85နှစ်အရွယ်အမေရိကန်နိုင်ငံသားကိုရီးယားစစ်ပြန်တဦးကိုမြောက်ကိုရီးယားနိုင်ငံကထိန်းသိမ်းဖမ်းဆီးလိုက်ပါတယ်။မြောက်ကိုရီးယားကိုတရားဝင်ဗီဇာနဲ့သွားခဲ့တဲ့ကယ်လီဖိုးနီးယားပြည်နယ်ကမာရီလ်နျူမန်ကိုမြောက်ကိုရီးယားအရာရှိတွေကအောက်တိုဘာလ26ရက်နေ့သူပြန်မဲ့လေယာဉ်ပေါ်ကနေဆွတ်ချပြီးထိန်းသိမ်းဖမ်းဆီးခဲ့တဲ့အကြောင်းသတင်းတွေမှာဖော်ပြပါတယ်။မစ္စတာနျူမန်ဟာသူ့ရဲ့အိမ်ကြီးချင်းမိတ်ဆွေဘော့ဘ်ဟန်ဒလာနဲ့အတူမြောက်ကိုရီးယားကိုသွားခဲ့တာဖြစ်ပြီးသူ့မိတ်ဆွေမစ္စတာဟန်ဒလာကိုတော့မြောက်ကိုရီးယားကမဖမ်းဆီးပဲအိမ်ပြန်ခွင့်ပြုခဲ့ပါတယ်။ပြန်ရောက်လာသူမစ္စတာဟန်ဒလာကတော့မစ္စတာမေရယ်နျူမန်ကိုဖမ်းဆီးလိုက်တာဟာနားလည်မှုအကြီးအကျယ်မှားယွင်းခဲ့တာကြောင့်ဖြစ်တယ်။သူ့မိတ်ဆွေကိုမြောက်ကိုရီးယားအာဏာပိုင်ရဲ့အနေနဲ့မကြခင်ပြန်လွှတ်ပေးမယ်လို့သူမျှော်လင့်တဲ့အကြောင်းကိုလည်းပြောဆိုပါရခင်ဗျာ။အီရန်ရဲ့နျူကလ িয়ার လက်နက်ဆိုင်ရာစစ်ဆေးဆွေးနွေးပွဲကိုဇနီးဘာမှာဒုတိယနေ့အဖြစ်မနေ့ကဆက်လက်ကျင်းပနေပြီးအီရန်နိုင်ငံသားရေးဝန်ကြီးဂျာဗစ်ဇာရီဖ်နဲ့ဆွေးနွေးပွဲဟာချေချေနည်းနည်းရှိတဲ့ဆွေးနွေးပွဲတွေဖြစ်ကြောင်းဥရောပသမဂ္ဂကိုယ်စားလှယ်ရဲ့အကြီးအကဲကက်သရင်းအက်ရှင်ကပြောကြားလိုက်ပါတယ်။
Mitch Ashton နဲ့ Mr. Zarif တို့မနေ့ကတွေ့ဆုံချိန်မှာအသေးစိတ်လှုံ့ဆော်ရမယ့်အချက်တွေချမှတ်နိုင်ခဲ့တယ်လို့နောက်တစ်ချိန်ထပ်ပြီးတွေ့ဆုံဖို့ပါရှိတဲ့အကြောင်း Mitch Ashton ရဲ့ပြောခွင့်ရ Michael Mann ကပြောပါတယ်Miss Aston ဟာ American Britain ပြင်သစ်တရုတ် Russia နဲ့ Germany နိုင်ငံတွေပါဝင်တဲ့ကမ္ဘာအင်အားကြီး6နိုင်ငံအဖွဲ့ကိုကိုစားပြုဆွေးနွေးတည်ဖြစ်ပါတယ်။ Iran အပေါ်နိုင်ငံတကာရဲ့အရေးယူတန်ခတ်မှုတွေရုပ်သိမ်းပေးဖို့ဆိုရင် Iran ဘက်က Uranium တပ်ဆင်မှုတွေကိုရပ်တန့်ပစ်ဖို့နဲ့ Nuclear ဓာတ်ပေါင်းပိုတွေကိုလက်ရှိအနေထားထဲပို့ပြီးစုံစမ်းစစ်ဆေးခွင့်ပေးဖို့တောင်းဆိုနေတာပါ။အီရန်လက်ထောက်နိုင်ငံခြားရေးဝန်ကြီး Abbas Araghchi ကတော့အီရန်နဲ့နိုင်ငံတကာညှိနှိုင်းရေးမှုတွေကြားနှစ်ဖက်ယုံကြည်မှုမတိဆောက်နိုင်ရင်ဒီဆွေးနွေးပွဲဟာအောင်မြင်မှာမဟုတ်ဘူးလို့မနေ့ကပြောဆိုလိုက်ပါတယ်။ပြည်ထောင်နိုင်ငံခြားရေးဝန်ကြီး Laurent Fabius ကလည်းဒီဆွေးနွေးပွဲကနေသဘောတူညီချက်တစုံတရာရလာနိုင်မယ်လို့မျှော်လင့်ထားတဲ့အကြောင်းရုပ်တံမေးမြန်းခန်းတစ်ခုမှာပြောကြားပါတယ်။ဒါပေမဲ့လည်းသဘောတူညီချက်ဟာခိုင်မာပြီးတည်ကြတဲ့သဘောတူညီချက်ဖြစ်ဖို့လိုတယ်လို့ဆိုပါတယ်ရှင်။ဂျပန်နိုင်ငံကန်ယူရမ်းမှာပင်လယ်ပြင်ရောက်မီးအောင်ပေါက်ကွဲမှုကြောင့်ပင်လယ်ပြင်မှာကျွန်းစစ်တစ်ခုပေါ်လာခဲ့ပါတယ်။ပင်လယ်ပြင်မှာမီးအိုးနဲ့တင်ကဲတွေပိတ်နေတဲ့ကြားကပေါ်ထွက်လာတဲ့ပေ650ဝန်းကျင်ကျဲတဲ့ကျွန်းငယ်လေးတစ်ခုကိုဂျပန်ကမ်းခြေဆောင်တပ်တွေကဗီဒီယိုနဲ့မှတ်တမ်းတင်ထားပါတယ်။ပေါ်လာတဲ့ကျွန်းအစ်စ်ဟာအိုဂါဆာဝရာကျွန်းစုတွေနဲ့တစ်ဆက်တည်းလို့ပြောလို့ရနိုင်တယ်လို့တိုချိုမြို့ကနေမိုင်620လောက်ဝေးတဲ့ဘွန်နင်ကျွန်းစုတွေနဲ့တစ်ဆက်တည်းပေါ်လာတဲ့ကျွန်းဖြစ်တယ်လို့ဂျပန်အရာရှိတွေကပြောပါတယ်။1990ခုနှစ်တွေအတွင်းကလည်းနီရှီနိုရှိမားကျွန်းတွေအနားမှာပင်လယ်ပြင်အောက်မီးတောင်ပေါက်ကွဲမှုကနေကျွန်းအစ်စ်တစ်ခုပေါ်ခဲ့မှုပါပဲ။ဂျပန်နိုင်ငံနယ်နိမိတ်ဟာပစိဖိတ်သမုဒ္ဒရာတွေကမီးခွင်းလို့တင်စားခေါ်တဲ့မီးငလင်ကျောနဲ့မီးတောင်တွေပေါက်ကွဲလို့ရှိတဲ့ပြက်ရွေ့မီးတောင်ရပ်ဝန်းပေါ်မှာတည်ရှိနေတာဖြစ်ပါတယ်ခင်ဗျာ။ဒီဆက်လက်ပြီးတရင်ဆောင်မနဲ့အပတ်စဉ်စီစဉ်တွေကိုတင်ဆက်ပြရမယ်ခင်ဗျာပြီးခဲ့တဲ့ရက်ပိုင်းကရှမ်းပြည်နယ်တောင်ကြီးမြို့မှာကျင်းပခဲ့တဲ့မီးဘုံမြန်ပွဲဟာမြန်မာတနိုင်ငံလုံးသာမကပဲပြည်ပနိုင်ငံတွေကဧည့်သည်တွေပါတကူးတကလာကြည့်ရတဲ့ပွဲတော်ကြီးတစ်ခုဖြစ်ပါတယ်နှစ်စဉ်မီးဘုံမြန်ကိုလာကြည့်ကြတဲ့အပိသက်တွေများပြားလွတ်တဲ့အတွက်စီစဉ်သူတွေအနေနဲ့ပွဲတော်ကျင်းပဖို့နေရာတော်တစ်ဖြည်းဖြည်းအခက်အခဲဖြစ်လာရတဲ့အထိလူကြိုက်များကျေပြန့်လာနေတာလည်းဖြစ်ပါတယ်တောင်ကြီးမီးဘုံမြန်ပြိုင်ပွဲအတွက်ဘယ်လိုပြင်ဆင်ကြသလဲအမှတ်တွေဘယ်လိုပေးသလဲဒီပွဲအပေါ်မှာတော့ဒေသခံတွေကဘယ်လိုမြင်ကြသလဲဆိုတာတွေကိုတော့ကိုယ်တိုင်သွားရောက်လေ့လာခဲ့တဲ့ကိုစုံဝင်းလိုင်ကစူးစီးတင်ပြပေးထားပါတယ်ခင်ဗျာမြန်မာနိုင်ငံကဆင်းနေရသည့်ပွဲတော်တွေထဲလူငယ်တွေကြားမှာရေပန်းစားလာတဲ့တစောင်းတန်မီးထွန်းပွဲနဲ့အတူကျင်းပတဲ့တောင်ကြီးတစောင်းတန်မီးဘုံမြန်ပွဲကိုလာရောက်ကြည့်ရှုသူတွေများပြားသလိုပြန်ပွဲဝင်ကြတဲ့အသင်းတွေဟာလည်းတစ်နှစ်တစ်တစ်နှစ်များပြားလာနေတာဖြစ်ပါတယ်တရင်တပတ်ကြာလောက်ကျင်းပတဲ့ဒီမီးဘုံပြန်ပွဲကိုမြန်မာပြည်အနေနဲ့ရရကပြည်သက်တွေအပြင်နိုင်ငံတကာကကဘာလက်ခီးတွေပါပျော်ပျော်ပါပါဝင်ရောက်ဆင်နွှဲကြတာကိုတွေ့ရပါတယ်ပြန်ပွဲဝင်ကြတဲ့မီးဘုံပြန်ရေအတွက်ဟာ100လောက်ရှိပြီးစင်နဘန်လို့ခေါ်တဲ့မီးအလားတက်စင်နာညမီးကြီးလို့ခေါ်တဲ့မီးဘုံပြန်တွေကနေမီးရှုမီးဘတ်နေပြစ်လွတ်တာဆလာတွေအပါအဝင်အကြောင်းအရာ9မျိုးလောက်အတွက်ပြန်ပွဲဝင်တဲ့မီးဘုံပြန်တွေကိုအကဲဖြတ်တန်းတွေကနေပွဲစဉ်တစ်လျှောက်စောင့်ကြည့်ပြီးအမှတ်ပေးရတာဖြစ်ပါတယ်အမှတ်ပေးစနစ်နဲ့ပတ်သက်လို့စက္ကူပတာဒအမှတ်ပေးအဖွဲ့ခေါင်းဆောင်ပကြီးဦးတင်ဝင်းကအခုလိုရှင်းပြပါတယ်ကျွန်တော်တို့အမှတ်ပေးတဲ့နေရာမှာအောက်မှာပေါ့ကျွန်တော်ကွင်းထဲမှာနှစ်ဖွဲ့ရှိပါတယ်အဲ့နှစ်ဖွဲ့ကတော့ကျွန်တော်တို့ပုံမှန်နဲ့မိုင်းခံတိုင်ဆိုမှနှစ်ဖွဲ့ရှိပါတယ်မိုင်းခံရတော့သူကဘယ်လိုကြည့်လဲဆိုတော့မိမြန်တလုံးကိုစတင်ပြီးဒီမိုင်းမီးစော်စထိုးတာနဲ့သူကအဲ့ဒါအစပေါ့နောက်ဘလောက်ထိဒီမိဘကလက်ကကနေလွတ်လပ်တဲ့အထိအချိန်ဘလောက်ကြာလဲဆိုတော့ဒီအဲ့မှာ10မိနစ်ကြာလို့ရှိရင်10မှတ်နှုတ်တယ်သူအမှတ်20ပေးတယ်အမှတ်20ပေးတဲ့နေရာမှာသူက10မှတ်နှုတ်ခိုင်းအောင်10မှတ်ပေးရမယ်အဲ့ဒီနည်းနဲ့သူကမိုင်းခံမှာကအဲ့လိုစောက်ရပါတယ်ပုံသဏ္ဍာန်ကြတော့ကျွန်တော်တို့စက်ကူကတ်တဲ့နေရာမှာတက်ရမှုရှိလားမရှိဘူးလားနောက်တော့ဒေါ်ရကွေတက်တဲ့နေရာမှာတက်ရမှုရှိမရှိနောက်ဘေးပတ်ဝန်းကျင်မှာထားတဲ့ကျွန်တော်တို့ဘီဘုံတို့ဘာလို့ကြောက်ဆိုတော့တက်ရမှုရှိမရှိကောက်စိတ်လေးတက်ရမှုရှိမရှိဆိုတော့အဲ့ဒါလေးကိုသူကကြီးမှပုံနာအမှတ်ပေးတာဖြစ်ပါတခြားအကဲဖြတ်တိုင်းတူဖြစ်တဲ့ဥကြုံမြင့်ကလည်းအမှတ်ပေးတဲ့နေရာတွေမှာသူကဏအလိုက်တန်လူကြီးတွေကကြည့်တဲ့အသေးစိတ်အချက်အလက်တွေကိုရှင်းပြပါတယ်အဲ့တော့စိန်နဘာမှာဆိုရင်လေသူကမိဘုံအယောင်ဆုံမဆုံခြေတားမှုပြည်တင်မှုရှိမရှိအောက်ဆွဲပြည်တင်မှုရှိမရှိပေါ့ကျွန်တော်အမြင်မှာကြည့်လို့မိဘုံတွေမငြိမ်းဘူးလားတက်ရနေမယ်လှပနေမယ်ဘုံပုံဖော်ပြတာပြည်ပြင်းနေမယ်ဆိုရင်တော့ကျွန်တော်တို့တစားပလာကိုအမှတ်ကိုအများကြီးပြီးရပါလေကျွန်တော်တစားပလာမှာအမှတ်30ပြီးရပါလေခင်ဗျအဲ့တော့ကျွန်တော်တို့ကအယောင်ဆုံလင်းမှုနောက်ပုံဖော်တာပြီးတာမှု
နောက်မှလွတ်တင်တာညညွတ်မှုပေါ့ဗျာအဲ့ဒါလေးကြီးမှကျွန်တော်အမှတ်ပေးပါတယ်ဒါကစိတ်နှပါမှာပါညာမိကြီးကတော့ဒဇာဗလာဆိုတာကျွန်တော်တို့မိရှုရောင်စုံခိုးပြန်ရောင်စုံဟိုလောက်တွဲရောင်စုံကလေးပန်းခင်ရောင်စုံဘုံကရောင်စုံရေတခွန်ဂလိုက်တာလေတီရက်စီနောက်ကျွန်တော်တို့အယောင်ထုတ်နောက်မှမိဆက်ကြာမိလင်းမွေမျိုးစုံပေါ့ဗျာအားလုံးကျွန်တော်တို့16မျိုး16မျိုးလောက်ရှိပါတယ်အဲ့ဒီမှာသူရဲ့တက်ဆင်ထားတာလည်းအောင်မြင်မှုကိုကြီးမှကျွန်တော်အမှတ်ပေးရပါတယ်ဆူရဖို့မပြောနဲ့မိဘုံများတစ်ခုအောင်မြင်စွာလွတ်တင်နိုင်မှုအတွက်ဆိုတာကငွေကုန်ကြေးကျများလွန်ပြီးလူ400လောက်နဲ့45ရက်ကနေ2လလောက်အထိစူးစမ်းပြင်ဆင်ယူရတာဖြစ်ပါတယ်ဒါကြောင့်လဲမိဘုံများတစ်ခုဖြစ်ဖို့နေရင်းချင်းလှုပ်ယူလို့မရနိုင်သလိုတစ်နှစ်နှစ်နှစ်ထဲနဲ့လဲအောင်မြင်ပြီးလူကြိုက်များတဲ့မိဘုံများထွက်လာဖို့ဆိုတာလွယ်ကူတဲ့အလုပ်တော့မဟုတ်ပါဘူးတောင်ကြီးတစောင်းတန်းမိဘုံပြန်ပွဲမှာဝင်ရောက်ရှင်ပြန်နေကြတဲ့သူတွေဟာအနည်းဆုံး10နှစ်ကျော်လုပ်သက်ရှိသူတွေဖြစ်ပြီးအများစုဟာငယ်စဉ်ကတည်းကမိဘုံပြန်ပွဲတွေမှာဝါသနာအလျောက်ပါဝင်နေကြသူတွေဖြစ်ပါတယ်ကျွန်တော်အဖိုးက1952ခုနှစ်ကတည်းကတောင်ကြီးမြို့မိဘုံများစတင်ကတည်းကဒီကတဲ့ဘယ်လိုခေါ်တော့အဲမှာကတည်းကဒီစရာအဲ့တော့အဖွဲဝိညာလေးတွေကျော်လက်စစ်ကိုင်းမှာအခုမြေးတွေလက်ထက်ရောက်လာကျွန်တော်လောက်တာပါအဲ့ဒီလိုလူအားငွေအားနဲ့နလနိဗ္ဗာန်လောက်စူးစမ်းလှုပ်ဆောင်ပေးမယ်လေတခါတလေအခက်မတင်တဲ့အခါမိဘုံများမိုးပေါ်မတက်တာတဝက်တစ်ပြည့်နဲ့မိလောင်ပြီးပြတ်ကြတာတွေအပြင်ပြင်ဆင်စဲကာလမှာတင်ရမ်းမိလောင်ပြီးအသက်ဆုံးရှုံးရတာမျိုးလည်းဖြစ်တတ်ပါတယ်မိနစ်ကမိဘုံများအတွက်ပြင်ဆင်နေရင်ရန်နေတူလောင်ထားတဲ့နေရာမိလောင်တဲ့အတွက်လူ၄ဦးသိဆုံးခဲ့ရတယ်လို့ဆိုပါတယ်။ဒါပေမဲ့တောင်ကြီးဒေသကနေကတော့သူတို့ရဲ့မိဘုံပြန်ပွဲကဘာကျော်တဲ့အထိလူကြိုက်များတဲ့အတွက်အပင်ပန်းခံရကြိုးငွေကုန်ရကြိုးနှက်တယ်လို့ယူဆကြပါတယ်။ဒီမိဘုံလေးကိုလောက်တဲ့အခါမှာပေါ့နော်ကြုံဆုံနေရတဲ့ခက်ခဲလေးတွေရှိတယ်လို့မျိုးအသက်အနည်းငယ်ပေးရတာကြီးလည်းရှိတာပေါ့နော်။အဲ့ဒီအတွက်ကိုလည်းဒီကဒေသခံနေနေနဲ့ဆိုလို့ရှိရင်တော့ဟိုအသက်ကိုလည်းပမာပတာနာမထားဘူးပေါ့နော်တမူရပြီတပဲလူတဲ့ထုံတန်းစင်လာတိုင်းဗုဒ္ဓမြတ်စွာဘုရားကိုရည်စူးပြီးမှမိဖို့စော်တဲ့ပွဲမှာအကုန်လုံးကဆိုလို့ရှိရင်ဘာအောင်မအရရာမှုမှအမှုမထားဘဲနဲ့ပေါ့နော်အသက်တောင်မှပြီးဆက်ပြီးတော့မှပြိုင်ပွဲတွေကိုကျင်းပဖို့အတွက်ဝင်ရောက်ဖို့အတွက်ဆင်နွှဲခဲ့ဆိုတာသိရပါတယ်စိုးကျိုးနေနေရတော့အသက်ပြရတဲ့အထိလည်းဖြစ်တတ်တာပေါ့နော်မိဖို့ပြန်ပွဲမှာပထမရတဲ့အချိန်နေနဲ့စုချင်းငွေအဖြစ်ကျပ်သိန်း40ရတာဖြစ်ပေမဲ့သူတို့ရင်းထားရတဲ့ငွေကြေးအချိန်ကျိုးနဲ့နှိုင်းရှင်လိုက်ရင်အဲ့ဒီစုချင်းငွေဟာမပြောပါလောက်ပါဘူးဒါပေမဲ့တောင်ကြီးသားတွေဟာငွေကြေးဆိုတာနဲ့ပထမစုဆိုတဲ့ဂုံအတွက်ပဲရှင်ပြန်ရတာဖြစ်ပါတယ်1952ခုနှစ်ကစတင်ခဲ့တဲ့ဒီမိဘုံပြောင်းပွဲကိုလာကြည့်တဲ့သူတွေတဖြည်းဖြည်းများလာတဲ့အတွက်အရင်ကျင်းပခဲ့တဲ့ကွင်းပေါင်း 4-5 နေရာကနေတဖြည်းဖြည်းရွှေ့လာတာအခုကျင်းပနေတဲ့တောင်ကြီးမျိုးကအကျယ်ဆုံးလို့ပြောလို့ရနိုင်တဲ့အဝေးရမိဘုံပြောင်းကွင်းစီကိုပြောင်းရွှေ့လာကြတာပါဒါပေမဲ့ဒီနေ့လာတဲ့ပြိတ္တာအင်အားလောက်နောက်နေ့မှဆက်လာမယ်ဆိုရင်တော့ဒီအဝေးရာကွင်းကလည်းဒါသမားဧည့်သည်တွေကိုလက်ခံနိုင်စွမ်းရှိတော့မှာမဟုတ်ဘူးလို့အကဲဖြတ်တိုင်းတွေကတုံ့တက်ပါတယ်။ဘာပဲဖြစ်ဖြစ်တောင်ကြီးမျိုးကရိုးရာမိဘုံပြန်လွတ်တင်ပွဲဟာရှမ်းပြည်နယ်အတွက်တာမကပဲမြန်မာနိုင်ငံအတွက်ဂုဏ်ယူစရာအစဉ်အလာတစ်ခုဖြစ်လာနေတာကြောင့်သက်ဆိုင်ရာအာဏာပိုင်တွေဘက်ကလည်းအဆင်ပြေအောင်စီစဉ်ပေးပြီးရိုးရာအစဉ်အလာမပြတ်စေအောင်ထိန်းသိမ်းထားတင်ပါတယ်ခင်ဗျာ။1963ခုနှစ်နိုဝင်ဘာလ22ရက်နေ့မှာအမေရိကန်သမ္မတဟောင်းဂျွန် F ကနေဒီတက်ဆက်ပြည်နယ်ဒါလတ်စ်မြို့မှာလှုပ်ကြံခံခဲ့ရတဲ့အဖြစ်အပျက်ကြောင့်အမေရိကန်ပြည်သူတွေဝမ်းနဲ့စိတ်ထိကြိုက်ခဲ့ရပါတယ်။အခုဆိုရင်သမ္မတကနေဒီလှုပ်ကြံခံခဲ့ရတာနှစ်90ပြည့်ခဲ့ပါပြီ။သူဟာအခုချိန်အထိအမေရိကန်ပြည်သူတွေကြားမှာရေပန်းစားနေစေဖြစ်တယ်လို့သူ့ရဲ့နိုင်ငံအပေါ်ထားတဲ့တွေးဆကြံစည်မှုတွေအပေါ်မှာလည်းအထူးယူအားကျနေကြဆဲဖြစ်တဲ့အကြောင်းလူမှုစစ်တမ်းတွေမှာဖော်ပြပါရယ်။သမ္မတကနေဒီလှုပ်ကြံခံရတဲ့နှစ်90ပြည့်အထိမ်းအမှတ်အကြောင်းVOA သတင်းတောက်ဂျင်မလုံးသတင်းပေးပို့ချက်ကိုမက်ခွာမျိုးကပြောပြပေးပါမယ်ခင်ဗျာ။အကာသစူဇန်လေးလာရေးဟာတမတဂျွန် F ကနေဒီရဲ့တမတရွေးကောက်ပွဲကာလတွေအတွင်းအသုံးပြုခဲ့တဲ့ New Frontier စာမျက်နှာသစ်ဆိုတဲ့တွေ့ကြော်တမ်းရဲ့အရေးပါတဲ့အစိတ်ပိုင်းတစ်ရပ်ဖြစ်ခဲ့ပါတယ်။တမတကနေဒီလက်ထက်မှာတိသာထင်ရှားတဲ့ရလက်တွေနဲ့လူသားတွေလိုက်ပါခဲ့တဲ့ Marjorie အကာသစူဇန်လေးလာရေးအဖွဲ့အောင်မြင်မှုတွေဟာနောက်10နှစ်ကြာတဲ့အခါလကဘာကိုဆင်းသက်နိုင်ဖို့အစပြုတဲ့ခြေလှမ်းဖြစ်အမှတ်တင်တင်ကြံရစ်ခဲ့တာပဲဖြစ်ပါတယ်။
မစ်ကက်သလင်းကနေဒီထောင်ဆန်ကသမရကနေဒီရဲ့ညီကိုတော်ဆက်သူရောဘတ်ကနေဒီရဲ့သမီးအကြီးဆုံးမှာ It was not about what I can do for you. It was you should do this because it's tough.Because it's difficult. We're going to go to the moon. သူပြောခဲ့တာအခက်တွေ့နေတဲ့လူတယောက်ကိုအကူအညီပေးမယ်ဆိုအဲ့ဒီအခက်အခဲကိုမဖြစ်မနေကိုယ်တိုင်လုပ်ယူရဖို့အားပေးရမယ်ဆိုတာပါပဲ။လကဘာကြီးကိုသွားဖို့ဆိုတာခက်ခဲတဲ့အလုပ်ပါ။ဒါပေမဲ့ကျမတို့အားလုံးအစွမ်းကုန်ကြိုးစားကြရမှာပါ။အဲ့ဒီလိုလုံနိုင်ခဲ့ပြီဆိုရင်ကျမတို့ကပို့ပြီးတော့အရေးချင်းပြေးသွားတဲ့လူသားတွေအဖြစ်ကိုယ့်ကိုယ်ကိုမြင့်တင်နိုင်ကြတယ်ဆိုတာသိကြသွားမှာပါ။သမရကနေဒီရဲ့ထူးခြားတဲ့အောင်မြင်မှုတွေနဲ့နောက်တစ်ခုကတော့ Peace Corps လို့ခေါ်တဲ့ဆယ်စုနှစ်နဲ့ကြီးပြီးဖွံ့ဖြိုးတဲ့နိုင်ငံတွေမှာတွားရောက်မှုထမ်းဆောင်တဲ့အမေရိကန်လူငယ်တွေရဲ့စေတနာဝန်ထမ်းအဖွဲ့အစည်းကြီးကိုမှတည်ခဲ့တာပဲဖြစ်ပါတယ်။1962ခုနှစ် January လကသူသမရအဖြစ်ကျန်းသစ္စာကျင်းဆိုတဲ့အခမ်းအနားမင်္ဂလာမှာထိုစဉ်ကသမရ John F. Kennedy က And so my fellow Americans ask notWhat your country can do for you. အမေရိကန်နိုင်ငံသားတွေကိုကျွန်တော်ပြောချင်တာကိုယ့်နိုင်ငံကကိုယ့်အတွက်ဘာလုပ်ပေးနိုင်မလဲလို့မေးမယ့်အစားကိုကကိုယ့်နိုင်ငံအတွက်ဘာလုပ်ပေးရမလဲဆိုတာကိုမေးဖို့ဖြစ်ပါတယ်။သမရကနေဒီရဲ့အခုလိုပြောကြားခဲ့တဲ့အမှားစကားကြောင့် Peace Corps လူငယ်စေတနာဝန်ထမ်းအဖွဲ့ကြီးစတင်တရေတဲလာခဲ့တာဖြစ်ပါတယ်။အမေရိကန်လူငယ်တွေဟာအဲ့ဒီအတွေ့အခေါ်ကိုထွေးပိုက်ကြပြီးတော့အမေရိကန်နိုင်ငံမှာစတင်လုပ်ငန်းခွင်တွေဝင်တာကိုခဏဆိုင်းထားပြီးခွင့်ပြုစဲနိုင်ငံတွေမှာအရင်သွားပြီးစေတနာဝန်ထမ်းအမှုထမ်းခဲ့ကြတာပါတကယ်လို့များသမရကနေဒီတက်ရှိထင်ရှားရှိခဲ့အောင်မယ်ဆိုရင်ကဘာကြီးရဲ့အနေထားဟာအခုလက်ရှိအနေထားနဲ့ကွာခြားနေနိုင်တယ်လို့လူအများကတွေးဆနေကြသေးပါ Our country lost a lot in November 1963 and when my father was killed it was a lot and I ဒါကတကယ်ကိုဝမ်းနည်းကြေကွဲစရာဖြစ်ပါကျမတို့တန်းပြီဟာ1963 November လမှာအများကြီးဆုံးရှုံးခဲ့ရပြီးတော့ကျမအဖေလောက်ကျန်ခံရချိန်မှာလဲတစ်ချိန်ထပ်ပြီးတော့ဆုံးရှုံးမှုကြီးမားခဲ့ပါတယ်တကယ်လို့များသူတို့တက်ရှိထင်ရှားရှိနေခဲ့ကြမယ်ဆိုရင်ကျမတို့တန်းပြီဟာအခုထက်အများကြီးပိုပြီးတော့ကောင်းနေမှာပါပဲလို့တွေးမိပါတယ်ကျမကအယူသေးတဲ့သူတယောက်တော့မဟုတ်ပါဘူးအစိုးရကုံသွားရဲ့အကောင့်တွေလာနိုင်တယ်လို့သိထားပေမဲ့လည်းကျမတို့တန်းပြီမှာထိခိုက်နာကျင်ရမှုတွေအများကြီးဖြစ်လာခဲ့ပြီးတော့အစိုးရကိုအများကြီးကြုံတွေ့ခဲ့ကြရပါတယ်။သမရကနေဒီမကွယ်လွန်ခင်လအနှဲငယ်ကြမှာသူဟာသူ့ရဲ့မျိုးနွယ်ဇာတိဖြစ်တဲ့အိုင်ယာလန်မှာရဲ့အနှဲငယ်တွားရောက်နေထိုင်ခဲ့ပါတယ်။အဲ့ဒီနေထိုင်ခဲ့တဲ့၄ရက်တာကာလဟာသူ့ဘဝမှာအပျော်ရွှင်ရာဆုံးအချိန်တွေဖြစ်ခဲ့တယ်လို့လည်းမကွယ်လွန်ခင်မှာပဲပြောသွားခဲ့တာပါ။ The energy, the faithဒီကြိုးပမ်းအထောက်အမှုစီရောက်အောင်ကျွန်တော်တို့ဆောင်ကျင်းလာတဲ့စွမ်းတကားယုံကြည်သက်ဝင်မှုဘာသာတရားကန့်ဆိုင်မှုတွေကနေကျွန်တော်တိုင်းပြည်ကိုနောက်ပြီးတိုင်းပြည်ကျိုးတည်ပိုးသူအလုံးကိုထွန်းလင်းတောက်ပစေပါလိမ့်မယ်။အဲ့ဒီဂုံရှင်ရောင်ဝါတွေကကဘာကြီးကိုစစ်မှန်တဲ့အလင်းရောင်ဖြာဝေစေပါလိမ့်မယ်။သမရဂျွန်ဖ်ကနေဒီရဲ့ပြောစကားတွေဟာအခုချိန်ထိလူလူကြားမှာပဲ့တင်ရက်ခတ်နေဆဲဖြစ်ပြီးကဘာကြီးကိုပိုးပြီးလှပတာရအောင်အထုပ်ကျူပန်းကြမယ်သူတွေအတွက်လည်းသူဟာမိရှုတစားတစ်ဖွဲထွန်းလင်းတောက်ပနေစေဖြစ်ပါလေရှင်ကဲမတ်မင်းစန်ကြီးဒီတစ်ပတ်တမိနစ်တာအင်္ဂလိပ်စာသင်ခန်းစာအစီအစဉ်မှာပါအကြောင်းလေးဗျဒီတစ်ပတ်သင်ခန်းစာကတော့ My Two Cents ဆိုတဲ့အမေရိကန်အသုံးအနှုန်းကြောင့်မှကိုအောင်ရေးဟုတ်ကဲ့ပါဒီ my two cents ဆိုတာဘာအကြောင်းကိုပြောရလဲခင်ဗျာဆိုလိုတာကတော့ my two cents ဆိုတာကိုယ့်ရဲ့သဘောထားအမြင်ကိုပေးခြင်းတဲ့သဘောပါကိုယ့်ဘက်ကနေမြန်မာလိုဆိုလို့ရှိရင်တော့နှစ်ပြားလောက်တန်တဲ့အမြင်ဒါမှမဟုတ်ဘူးဆိုလို့ရှိရင်အကြံဉာဏ်ကိုပေးပြရစီဆိုတဲ့သဘောကိုရင်းစစ်စစ်လေးနဲ့ပြောလိုက်တာပါပဲရှင်ဟုတ်ကဲ့ပါခင်ဗျာကြည်ကြည်ကြအောင်ပါ Welcome to English in a minute.If you have ever heard American English before, you have probably heard this phrase. That's just my two cents. Does it make you wonder what pennies have to do with giving someone advice? Let's listen and find out. I love Nickelback. I think their music is really boring and everybody doesn't like them, but that's just my two cents.My two cents is a different way of saying my opinion or my thoughts on the subject. Two cents isn't a lot of money. So saying something is just my two cents worth is saying that your opinion might not be worth that much to someone else. In life, everyone will not always agree with you. So saying this lets people know that. And that's English in a Minute.
ကဲကိုအောင်ကကျွန်မကိုဗာတူးဆင်ပေးစရာရှိတော့ဟုတ်ကဲ့ပါဗျာကျွန်တော်ပေးရမယ့်တူးဆင်ကတော့တကယ်လို့များဒီရဲ့ဘိုင်းမှာမြန်မာပြည်မှာရှိရင်တောင်ကြီးမြို့ကနာမည်ကြီးလာတဲ့မိဘုံပြန်ပွဲကိုသွားကြည့်ဖို့အကြံပေးချင်ပါတယ်ဗျာဟုတ်တယ်နော်ခုနကတောင်ကြီးမြို့ပြန်အကြောင်းကိုတွေ့လိုက်ရတယ်တော်တော်လေးစီရယ်နော်ဟုတ်ပါတယ်ဗျာဒီတောင်ကြီးမြို့ဝန်ပြန်ပွဲကစီကားလုံးလို့ဒီကျင်းပတဲ့သူတွေကဒီနေရာတွေကိုတော့မှပေါ့နော်ပူပြီးကျဲတဲ့နေရာတွေကိုရွှေ့ရွှေ့ပြီးတော့တော့မှကျင်းပနေရတယ်ဆိုပြီးတော့ပြောပါတယ်ခင်ဗျာကဲအခုတော့တမင်တာအင်္ဂလိပ်စာသင်ခန်းစာအစီအစဉ်ပြီးဆုံးပြီမို့အပတ်စဉ်တစ်ဆက်နေကြဖြစ်တဲ့သိပ္ပံနဲ့နည်းပညာအစီအစဉ်ကိုဆက်လက်ရှုစားကြပါခင်ဗျာကြာနေတိုင်းတင်ဆက်မဲ့သိပ္ပံနဲ့နည်းပညာအစီအစဉ်ကိုထုတ်လွှင့်ပေးပါပါရှင်။ USS Gerald Ford လို့အမည်ပေးထားတဲ့ Nuclear Swan in 3 လေယာဉ်တင်သင်္ဘောအသစ်တစ်စင်းကို American ရေတပ်ကရေးချလိုက်ပါတယ်။2016ခုနှစ်မှာစတင်အသုံးပြုနိုင်မဲ့ခေတ်မီအမျိုးအစားအသစ်ဖြစ်တဲ့ဒီသင်္ဘောကြီးကိုလူအင်အားအနည်းငယ်နဲ့မောင်းနှင်အသုံးပြုနိုင်မှာဖြစ်ပြီးတမယိုးကြမဟုတ်တဲ့စစ်ပွဲတွေမောင်းသူနဲ့ drone လေယာဉ်တွေကိုပါတင်ဆောင်ပြလွတ်နိုင်မှာဖြစ်ပါတယ်။Virginia ပြည်နယ် Newport News မြို့ရေတပ်သင်္ဘောချင်းကိုတွားရောက်လေ့လာခဲ့တဲ့ VOA ပနဂွန်သတင်းတောက် Louis Ramirez ရဲ့သတင်းထွက်ကိုဦးတန်းလွင်ထွန်းကတင်ပြပေးထားပါရဲ့ရှင်။ God bless the ship and all who sail her. တန်ချိန်သသိန်းရှိပြီးစုစုပေါင်းဒေါ်လာ73ဘီလီယံနီးပါးတန်တဲ့ဒီလေယာဉ်တင်သင်္ဘောကြီးကိုသမရာဟောင်း Gerald Ford ရဲ့သမီး Susan Ford Bill ကအခမ်းအနားနဲ့ရေးချပေးခဲ့ပါတယ်။ဒီလမ်းပေါ်ကနေလေရင်တွေမောင်းတက်နိုင်မှုတာမန်လေရင်တွေသင်္ဘောတွေမှာသုံးတဲ့ရေငွေ့သုံးမောင်းလွှဲစနစ်အစားလျှက်စစ်တန်လိုက်သုံးစနစ်တက်ဆင်ထားတဲ့ဒီလေရင်တွေသင်္ဘောကြီးဟာအမေရိကန်ရေတပ်ရဲ့အခမ်းကဏ္ဍတတိယကိုဖွင့်လှစ်လိုက်တယ်လို့လဲဆိုနိုင်ပါတယ်။သင်္ဘောပေါ်မှာတက်ဆင်ထားတဲ့ wire cable တွေဟာစုစုပေါင်းမီတာ3သန်းလောက်တောင်ရှိပါတယ်။လျှက်စစ်တန်လိုက်သုံးမောင်းလွှဲစနစ်ကြောင့်ဒီလမ်းပေါ်ကလေမြန်တွေကိုလွတ်တင်တဲ့အခါမှာအတိအကျဆုံးဖြစ်တဲ့အပြင်ပြန်ဆင်းတဲ့အခါမှာလည်းတိတ်ပြီးဒဏ်မဖြစ်စေဘူးလို့ project manager Rolf Buschi က VOA ကိုပြောပါတယ်။This system has a ဒီစနစ်ဟာပိုပြီးပြုပြင်ထိန်းချုပ်လွယ်တဲ့အပြင်လေယာဉ်တွေကိုဒဏ်ဖြစ်မှုကိုလည်းတက်တာစီပါတယ်။ဒါအပြင်လေယာဉ်အမျိုးအစားအမျိုးမျိုးမှလည်းအသုံးပြုနိုင်ပါတယ်။ဒီလေယာဉ်တင်သင်္ဘောကြီးဟာ drones လို့ခေါ်တဲ့မောင်းသူမဲ့လေယာဉ်တွေကိုလည်းတင်ဆောင်နိုင်ပါတယ်။ဒါဟာအမေရိကန်တိုက်လေယာဉ်တွေနဲ့မောင်းသူမဲ့လေယာဉ်တွေဆင်းသွက်ခွင့်မရတဲ့နိုင်ငံတွေနဲ့နေရာတွေမှာအသုံးတည့်စီပါတယ်။လေယာဉ်တင်သင်္ဘောတိဆောက်ရေးကိုတာဝန်ယူရတဲ့ရေတပ်ဒုတိယဗိုလ်ချုပ်ကြီး Thomas Moore ကNot like does the aircraft carrier provide the pressure. Supplier ဆင်းရဲဖို့လိုအပ်တဲ့နေရာတွေမှာဒီလေရင်တင်သင်္ဘောကိုအခြေစက်စခန်းဖြစ်နေအသုံးပြုနိုင်တယ်လို့ကမ္ဘာသမုဒ္ဒရာပြင်တွေကနေရာအနှံ့မှာလွတ်လွတ်လပ်လပ်လှုပ်ရှားသွားလာနိုင်စွမ်းလည်းရှိလာပါမယ်။မောင်းသူမဲ့ drone လေယာဉ်တွေမျိုးမျိုးတင်ဆောင်နိုင်တဲ့အတွက်လည်းပို့ပြီးတော့အသာစီးရစေပါတယ်။တိုက်ပွဲအတွက်ရည်ရွယ်တည်ဆောက်ထားတဲ့ဒီလေရင်တင်သင်္ဘောကြီးဟာအတွင်းမှာပစ္စည်းကိရိယာအများစုကိုအသေးတက်ဆင်ထားတာမဟုတ်ပဲအလွယ်တကူပြောင်းလဲဖြုတ်ယူနိုင်တာမို့အလွယ်တကူပုံစံပြောင်းပြီးလူသားချင်းစာနာမှုအထောက်အပံ့ပေးရေးမစ်ရှင်တွေမှာလည်းသုံးနိုင်ပါလိမ့်မယ်။ခင်မီအီလက်ထရောနစ်ကိရိယာတွေကိုအလွယ်တကူချိတ်ဆက်အသုံးပြုနိုင်အောင်လည်းစီစဉ်ထားပါတယ်။ဆောက်လုပ်ရေးဒါရိုက်တာတွမ်ဂူလန်ကဒီသင်္ဘောကိုလူသားချင်းစာနာတဲ့အထောက်ကူပေးမစ်ရှင်တွေမှာသုံးမယ်ဆိုရင်ကွန်ပျူတာတွေ၊စပွဲတွေ၊ခြေရာကန်ရှာဖွေရေးဖန်သားပြင်တွေအတွက်အလွယ်တကူနေရာရှင်းလင်းပြီးရပ်ပိုင်းအတွင်းမှာပဲတက်ဆင်အသုံးပြုနိုင်ပါတယ်။အားလုံးကိုခြုံကြည့်မယ်ဆိုရင်အကုန်ကြတက်တာတဲ့အပြင်လူအင်အားအရလည်းတမန်လေရင်တင်သင်္ဘောတွေထဲအမှုရန်ပေါင်း1200လောက်လျှော့ပြီးအသုံးပြုမောင်းနေနိုင်တာမို့ဒီလေရင်တင်သင်္ဘောကြီးဟာအမေရိကန်ရေတပ်ကိုဒေါ်လာဘီလီယံနဲ့ချီပြီးတက်တာစီမှာဖြစ်ပါတယ်ခင်ဗျာ။ VOA TV ဒီလားစီစဉ်လေးကိုကြည့်ရှုခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။ဒီစီစဉ်ကိုနောက်နေ့မနေ့စီစဉ်အစ်မပြောင်းခင်အထိကျင်းကျင်းထပ်မံတော်လှန်ပေးနေပါတယ်။ရှင်လန်းချမ်းမြေ့ကြပါသည်ရှင်။ရှင်လန်းချမ်းမြေ့ကြပါစေခင်ဗျာ။